ဘုကုံချစ်ပရိသတ်များအကုန်လုံးမိခလာပါခုကျွန်တော်တင်ဆက်ပေးမယ့်အကစားသတင်းကတော့ချန်ပီယံလိဂ်ပြိုင်ပွဲရဲ့အကျိုးအပြုဆုံးကစားသမားအဖြစ်တတ်မှတ်ခံခဲ့ရတဲ့ရော်နယ်ဒိုဆိုတဲ့တင်ကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျပရီးမီးယားလိဂ်အင်အားကြီးအသင်းတင်ဖြစ်တဲ့မန်ချက်စတာယူနိုက်တက်အသင်းရဲ့အဓိကတိုက်စစ်ပွဲရော်နယ်ဒိုဟာယခုနှစ်ချန်ပီယံလိဂ်ပြိုင်ပွဲရဲ့အသင်းအပေါ်အကျိုးအပြုဆုံးကစားသမားအဖြစ်တတ်မှတ်ခံထားရကြောင်းအချက်အကမှတ်တမ်းတွေအရာတည်ရပါတယ်အသက်36နှစ်အရွယ်ရှိနေပြီဖြစ်တဲ့ပေါ်တူဂီအသင်းခေါင်းဆောင်တက်ဆီမူခရစ်စတီယာနိုရိုနယ်ဒိုဟာကစားသမားဘဝနောက်ဆုံးအချိန်အပိုင်းအခြားကိုရောက်ရှိနေသူဖြစ်ပေမဲ့ရက်စအချိန်အထိဥရောပရဲ့အကောင်းဆုံးတက်ဆီမူတွေထဲကတဦးအဖြစ်ချေဆွမ်းပြနေသူဖြစ်ပြီးမန်ချက်စတာယူနိုက်တက်အတွက်လည်းမရှိမဖြစ်ကစားသမားတဦးဖြစ်နေပါတယ်ရော်နယ်ဒိုဟာယခုနှစ်ချန်ပီယံလိဂ်ပြိုင်ပွဲမှာပွဲတိုင်းကိုတွင်ထားတဲ့ကစားသမားတွေထဲကတဦးဖြစ်ပြီးအောက်စုပွဲစဉ်ကြီးပွဲပါဝင်ကစားထားရာတွင်ကို၅ကိုအထိရရှိထားကသူရဲ့တွင်ကိုတွေကမန်ချက်စတာယူနိုက်တက်အသင်းကိုရမှတ်ပြီးရရှိရှိရရှိစေခဲ့တဲ့တွင်ကိုတွေဆိုရမမပါဘူးဟိုနေတော့ရဲ့ twin go 5ကိုဟာပဲကစားချင်းနောက်ဆုံး minute အပိုင်းအခြားတွေမှာ twin ယူတဲ့ twin go 3ကိုအထိပါဝင်တကောအဆိုပါ twin go 3ကိုကြောင့်မှချက်စာယူနေတဲ့အသင်းဟာနှစ်ပွဲနိုင်ပွဲတရေဆိုတဲ့ရိုက်ကကောင်းပိုင်ဆိုင်ခဲ့တာဖြစ်ပါတယ်ဒါကြောင့်ဟိုနေတော့ဟာယခုနှစ် champion league ပြိုင်ပွဲမှာမချက်စာယူနေတဲ့အသင်းအတွက်ရမှတ်ခုနမှတ်အထိစုဆောင်းပေးနိုင်ခဲ့ပြီး champion league ပြိုင်ပွဲရဲ့အကောင်းအသင်းအပေါ်အကျိုးပြုဆုံးစားသမားအဖြစ်သတ်မှတ်ခံခဲ့ရတာပါဒါအပြင်ယခုနှစ်ပြုံးရတီမှာကော်နယ်ဒိုဟာမန်ချက်စတာယူနိုက်တက်အသင်းအတွက်ပြိုင်ပွဲဆုံးမှာတစ်ဆက်တစ်ပွဲပဝင်ကစားပေးထားရာတွင်ကိုကိုကိုအထိတွင်ယူနိုင်ခဲ့ပြီးသူ့ရဲ့တွင်ကိုထဲက60ရာခိုင်နှုန်း60ရာခိုင်နှုန်းကျော်ဟာအသင်းအတွက်ရမှတ်ပြီးစူဆောင်းပေးနိုင်ခဲ့တဲ့တွင်ကိုတို့ဖြစ်နေကြောင်းလည်းအနာအပြည့်ဖွယ်တည်ဆည်ထားရပါတယ်ကျွန်တော်တင်ဆက်ပေးတဲ့အကစားတွေကိုကြိုင်နေတဲ့ခဲ့မယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို like နဲ့ subscribe နှိပ်ပေးဖို့မမေ့ပါနဲ့ကျွန်တော်မေတ္တာရက်ခံချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ